မြန်မာတပ်မတော်နဲ့ရခိုင်တပ်တော်အေအေတို့ကြားအပြင်းထန်ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ရခိုင်ပြည်နယ်အတွင်းကမြို့နယ်6မြို့နယ်ကမြို့တိုင်းသား900ကျော်ဟာလွန်ခဲ့တဲ့6လလောက်ကစပြီးရန်ကုန်တိုင်းဒေသကြီးလှေကူးမြို့နယ်ကိုတတုပ်ပြီးတတုပ်စစ်ပေးတိမ်းရှောင်လာခဲ့ပါတယ်။ကြောက်တော်မြို့နယ်ကြောက်တန်းကြီးရွာကနေစစ်ပေးတိမ်းရှောင်လာတဲ့အသက်60အရွယ်ဒေါ်မဆိုင်ဟာသူတို့ရွာအနီးမှာတိုက်ပွဲတွေဖြစ်ပွားနေပြီးရွာမီးလောင်သွားတဲ့အတွက်ဒီစခန်းကိုပျောက်ရွှေ့လာတာဖြစ်တယ်လို့ဆိုပါတယ်။ကလင်းကွာတမျိုးလေယဝိဆိုတာတမျိုးအောက်ကပိုက်ဆိုတာတမျိုးဟိုခါကအင်ခေ60မှာတုန်ထေလုံးလုံးပါစားဒီရောမပိုက်လို့ဒီကလည်းပိုက်ဟိုကလည်းပိုက်ပိုက်လို့အင်မေလောင်ကကျမတို့အရင်လုံးပါရဲ့အခါတခုလိမ့်မရပါနိုးလိမ့်မရပါလိလိမ့်မရပါအော်လိမ့်မရပါလူအမတိလောက်ကုန်ပါစောတကယ်တော့ဒေါ်မစိန်တို့မိသားစုဟာရွာကနေတိမ်းရှောင်လာပြီးကျောက်တော်မြို့နယ်ကစစ်ရှောင်စခန်းတစ်ခုမှာခိုးလုံနေခဲ့ပေမဲ့စားတောက်နေထိုင်ရေးခက်ခဲလာတာကြောင့်လွန်ခဲ့တဲ့2လလောက်ကစပြီးရန်ကုန်ကိုထပ်မံတိမ်းရှောင်လာခဲ့တာလည်းဖြစ်ပါတယ်။တော်လို့ကျောက်တော်ကစီရဲမှာတလခွေလို့နေသူမှမတေရှာသူမှလည်းကျောက်တော်မှာလည်းခဏခဏပြဲလဲပြဲလဲဆိုပြီးအနေနဲ့မှာပြပါတယ်။လက်ကုမြို့နယ်ဝိုင်းပေါကြီးရွာကစစ်ပေးရှောင်လာသူတွေနေထိုင်ရာကိုမြန်မာနောက်ကဂျွန်လ25ရက်နေ့မှာတွားရောက်ခဲ့ရမှာစစ်ပေးရှောင်သူဥယျာဉ်900ကျော်ရှိနေခဲ့တာကိုတွေ့ရပါတယ်။ရခိုင်ပြည်နယ်မြောက်ဦးကြောက်တော်ပုံနှကျွန်းရတိတောင်ဘူးတီတောင်နဲ့အမ်းမြုံနယ်ကအိမ်တော်စု148စုစစ်ပေးဆောင်သူဥယျာဉ်910ဦးဟာပြီးခဲ့တဲ့ဒီဇင်ဘာလကစပြီးလက်ကုမြို့နယ်ဝိုင်းအင်းဘောက်ကြီးရွာကိုတဖြည်းဖြည်းရောက်ရှိလာခဲ့တာပါ။ကျွန်တော်တို့ရခိုင်ဖက်မှာစစ်ပွဲကပြင်းထန်တဲ့အခါမှာနေဖို့ထိုင်ဖို့အဆင်မပြေတာလေးပါတယ်။စားဖို့တောက်ဖို့မပြေတော့တာလေးပါတယ်။အလုပ်တွေအကန့်တွေအတွက်ပေါ့နော်။အဲ့တော့အလိုမျိုးတွေလေးပါတဲ့အခါမှာကျွန်တော်တို့စိတ်မကောင်းဖြစ်ချင်းမိတာပေါ့နော်။စိတ်မကောင်းဖြစ်တဲ့အခါသူတို့အနေထိုင်အတွက်ဟိုအတိအကျပျက်စီးတော့လက်ရှိတဲ့အခါကျတော့ကျွန်တော်တို့လည်းတနာရဲစိတ်နဲ့ကျွန်တော်ဆူတောင်းပြီးတော့ဘယ်လိုလုပ်ပြန်ကောင်းမလဲဆိုတော့အခဏခိုနားမဲ့နေရာတစ်ခုခုရှိရင်ကောင်းမယ်ပေါ့နော်အဲ့ဒီလိုမျိုးကျွန်တော်တို့ဟိုရည်ရွယ်ပြီးတော့ဆူတောင်းပြီးတော့အဲဒီလိုမျိုးကျွန်တော်တို့အဖွေပကနေပြီးတော့အစားပြီးတော့လှုပ်ဆောင်တာဖြစ်ပါရခင်ဗျာစခန်းရဲ့အဓိကအခက်အခဲကစားရေးတောက်ရေးဖြစ်နေပြီးအလူရှင်အချို့ကစံစီစားစားတာတွေကိုထောက်ပံ့ပေးခဲ့ပေမဲ့စားနေရိတ်ကဟာရက်အနေငယ်အတွက်သာကြက်ရှိတော့တယ်လို့သူကဆက်ပြောပါတယ်။စားဝဲနေရေးကိုလေဘယ်လိုအပ်တယ်လို့အလုတ်အကင်ကိုပဲအများကြီးကုညင်နိုင်မင်းနေလန့်တွေရှိတယ်ဆိုရင်ပေါ့နော်။ဒီအလုတ်လေးရှိမယ်ဆိုလို့ရှိရင်စားဖို့မကူရဘူးပေါ့။နေဖို့တော့ရပြီဆိုတော့စားဖို့ကဒီအလူကအမြဲတမ်းလောင်နိုင်ဖို့တော့ကျွန်တော်တို့မမျှော်လင့်ရေးဘူးပေါ့နော်။ဆိုတော့အလုတ်အကင်လေးရမယ်ဆိုလို့ရှိရင်ဟိုဘာဖြစ်ဖြစ်ဖြစ်ပေါ့သူတို့နဲ့တန်တဲ့အလုတ်တွေရမယ်ဆိုလို့ရှိရင်တော့ဟိုကျွန်တော်မျှော်လင့်မိတာပေါ့နော်။လုတ်ပေးနိုင်တဲ့လူရှိတယ်ဆိုရင်ပေါ့လုတ်ပေးစီရှင်တဲ့သဘောတော့ကျွန်တော်တို့မှာရှိပါတယ်ခင်ဗျာစစ်တွေအခြေဆိုင်ရခိုင်တိုင်းဒေသမျိုးနွယ်များအစည်းအရုံး IC ရဲ့အချက်လက်တွေအရ2018ခုနှစ်နောက်ပိုင်းမြမတက်မတော်နဲ့ရခိုင်တက်တော် AA တို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးနောက်ရခိုင်တိုင်းဒေသစစ်ဘေးရှောင်အခြေတွက်ဟာတသိန်းခွဲကျော်ရှိနေပြီးချင်းပြည်နယ်အစိုးရအဖွဲ့ရဲ့အချက်လက်တွေအရချင်းတိုင်းဒေသစစ်ဘေးရှောင်အခြေတွက်ဟာ1000ကျော်အထိရှိနေပါတယ်ခင်ဗျာ